မင်္ဂလာပါရှင်။ခုချိန်ကစပြီး2023ခုနှစ်ဇူလိုင်လ28ရက်နေ့ညပိုင်းမှာတင်ပြပေးမယ့် Radio NUG ပြည်တွင်းသတင်းကောင်းစင်တွေကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်။ဘယ်သူအုတ်ချုပ်အုတ်ချုပ်ကိုလုံးမှကိုစားရတာဆိုတဲ့အတ္တသမားတွေလည်းစစ်ကောင်စီကြောင့်ကိုယ်စင်းနှုတ်ကြီးမြတ်မှုဒဏ်ရင်ဆိုင်နေရပြီလို့ဝင်းကြီးဒေါက်တာတူကောင်ပြောကြားတဲ့သတင်း။လူငယ်တွေကိုကောင်းမွန်တဲ့အနာဂတ်လက်ထဲထည့်ပေးဖို့ကြိုးစားကြရမယ်လို့ပြည်ထောင်စုဝန်ကြီးနော်စုစနာလှလှဆုပြောကြားတဲ့သတင်း။နိုင်ငံကြ ాయి ဝန်ကြီးဌာနဒုတိယဝန်ကြီးဦးမိုးစောဦးအမေရိကန်ပြည်ထောင်စုတက်ဆက်ပြည်နယ်သို့တွားရောက်ခဲ့တဲ့ခီးစဉ်ထုတ်ပြန်တဲ့သတင်း။ဘူးဒလင်းမြို့နယ်ကဘာကတ်တရုံးခန်းကိုအချမ်းဖတ်စစ်တပ်ကယနေ့မနက်ဝင်ရောက်စီးနင်း၍မြို့နယ်ဘာကတ်တဥက္ကဋ္ဌဒုဥက္ကဋ္ဌနဲ့အတူရင်မှုပါဝင်ဘာကတ်တရဲဘော်တွေကိုဖမ်းဆီးတပ်ဖြတ်သွားတဲ့သတင်း။ကမ်မလူတွင်ဇူလိုင်တလအတွင်းစစ်ရှောင်း10ဦးမှုကိုက်ခံရပြီး2ဦးသေဆုံးစတဲ့သတင်းအပါအဝင်အခြားသတင်းအကြောင်းအရာတွေကိုတင်ပြပေးသွားမှာဖြစ်ပါရဲ့ရှင်။